ပြည့်မှန်နေတဲ့ကေပော့အဆိုတော်တွေဖြစ်တဲ့အိုင်လီ၊ဗီဒီအက်၊ဟေလို၊အေကော်နဲ့အန်ဆိုနီတို့ပါဝင်မဲ့2015ကေပော့ကွန်ဆာလိုင်းဝင်ရန်ကုန်ကိုဂျွန်ဆတ်ချောက်ရဲ့နေမြန်မာအီဗန်ပါကမှာကျင်းပတော့မှာပါ။ကေပော့ကွန်ဆာကနေစီဇန်2တွေဘာတွေမျှော်လင့်နေကြလဲ။ကေပော့ကွန်ဆာကိုတတိယအကြိမ်ဦးစီးကျင်းပပေးမဲ့ဟန်ဘီကုမ္ပဏီကဦးအောင်မင်းမင်းကိုကတော့မြန်မာလူငယ်တွေကေပော့ကို
ပထမနဲ့ဒုတိယအကြိမ်တွေတော့ငါအားကစားရန်ပုံငွေပွဲနဲ့ချက်ချင်းဒီအသင်းတွေအတွက်ကျင်းပဖြစ်ခဲ့ပြီးအခုသုံးချိန်မြောက်မှာတော့ရတဲ့အမြတ်ရဲ့သုံးပုံတစ်ပုံကိုမိဘမဲ့ကလေးတွေနဲ့တက်ကြီးရွယ်ဦးတွေကိုလှူဒါန်းသွားမယ်လို့ပြောပါတယ်ကျွန်တော်တို့အနေနဲ့ကိုရီးယားနိုင်ငံမှာကိုရီးယားနိုင်ငံမှာကျွန်တော်ဒီမနိုင်ငံမှာဒီမနိုင်ငံတို့နိုင်ငံသားအနေနဲ့တော်တော်လေးကိုလက်ခံလာတော့
တွက်ကိုခြားသောလူနိုင်ငံအသိပညာရေးညီမလူငယ်ရင်းနဲ့ရင်းနှီးမှုရအောင်ပေါ့နော်ကျောင်းစီစဉ်ပေးစီခြင်းနဲ့ဆန္ဒသူတို့တို့ဒီပွဲစီစဉ်ပေးတာပါခင်ဗျာညီမဒီမှာပဲ၃ချိန်တော့ရှိပါတယ်ခင်ဗျာကျွန်တော်တို့ဟုတ်ကဲ့ပထမဆုံးခြေရတော့ကျွန်တော်တို့အဝဆောက်ရမုံတွေအတွက်လုပ်ပေးခဲ့တော့ပါဒုတိယခြေရတော့ကျွန်တော်တို့ချက်ချင်းဒီအတင်းရန်ကုန်တိုင်းနဲ့မန္တလေးတက်ချင်းဒီအတင်းတွေအတွက်ကျွန်တော်လုပ်ပေးခဲ့ပါတယ်အခုတတိယအနေနဲ့ကတော့ကျွန်တော်တို့လူမှုရေးလုပ်ငန်းတွေမှာလူမှုရေးလုပ်ငန်းဆိုတာကမိဘမဲ့ကလေးတွေတချို့ရွယ်ဝတွေအတွက်ကိုလူသားမှုရွေးပြီးကျွန်တော်လုပ်ခဲ့တာပါခင်ဗျာလူငယ်တွေအကြိုက်မိမှုကြွကြွနဲ့ပျော်ပျော်ရွှင်ရွှင်ဖြစ်ဖို့အစီအစဉ်ထားတဲ့ K-pop concert 2015မှာလက်မှတ်တွေကို2သိန်း3သိန်းနဲ့5,000ဆိုပြီးလက်မှတ်ပေါင်း1,000ရောင်းချပေးသွားမှာဖြစ်တဲ့အပြင်မေ22ကနေ23ရက်အထိဝယ်ယူသူတွေအတွက် 5,000 တန်လက်မှတ်ကို 3,000 နဲ့ရောင်းချပေးသွားမယ်လို့ပြောပြပါဗျ။အခုလိုမြန်မာနိုင်ငံမှာ K-pop concert တွေလှုပ်တာအောင်မြင်ရင်နာမည်ပိုကြီးတဲ့အနုပညာရှင်တွေထွက်ခေါ်သွားမှာမို့အခုပွဲအောင်မြင်ဖို့အရေးကြီးတယ်လို့ဆိုသူကတော့ပါဝင်အားဖြစ်ပေးတဲ့ Tiger Fit ကကိုစုံမင်းမှာသချင်းဆိုတာနဲ့ကရာဝါသနာပါတဲ့မြန်မာလူငယ်တွေအတွက်ကိုရီးယားကအတန်နီးပြဆရာတွေအကဆရာတွေခေါ်ပြီးသင်ကြားပေးသွားဖို့ရှိပြီး K-pop လိုမျိုးမြန်မာပြည်မှာလည်း M-pop ဆိုပြီးဖန်တီးသွားဖို့ရည်ရွယ်ချက်ရှိတယ်လို့ဆိုပါတယ်။ Tiger Fit ကတော့ကိုရီးယားမှာဉာဏ်ပညာပေါ့နော် Focus Train တော့ပြီးတော့အကဆရာတို့ပါညာဒီတကယ်တင်းတော်တဲ့ဒီတင်းတန်းတဲ့ကိုတချက်စနစ်တကျအင်ပေးနိုင်တယ်သူကိုကျွန်တော်ကရွေးပြီးသူတို့ကိုခေါ်လာပြီးတော့လေဒီမှာစတူဒီယိုအနေနဲ့ဖိမယ်ဘုမအခုလက်ရှိလုံခဲ့တဲ့ကြိုက်တဲ့ပုံစံတော့ကားတော့အကားတော့ပါညာလေဘုမပြည့်မှာအကောင်ချက်နဲ့ကိုရီးယားမှာညစ်ပင်ရတယ်ပူပောင်းနေတခုခုဒီခေဖပ်လေမဟုတ်ပဲနဲ့ခုခုတခြားပုံစံနဲ့ခရစ်ဖြစ်တဲ့ပုံစံမျိုးနော်ပန်းတီးတဲ့ပုံစံမျိုးအဲဒီလိုတခုထွက်လာတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒါကို empower လို့ခေါ်လို့ရပါတယ်ကျွန်တော် community နာပါကျွန်တော်ကအဲ့ဒါလို့ဖြစ်စေချင်တော့ပါ